Hello ပဲမင်္ဂလာပါ Software Engineer Channel ရပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့ပြပြပေးသွားမယ့်အကြောင်းအရာလေးကတော့ Heat Exchanger Design သမားတွေအတွက်အသုံးများတဲ့ software လေးတွေအကြောင်းပဲဖြစ်ပါတယ်အဲ့တော့ video လေးကိုစလိုက်ကြရအောင် Heat Exchanger ရဆိုလို့ရှိရင်လျှက်စစ်တာအပြည့်စက်ရုံတွေမှာလဲပတ်တဲ့ chemical processing တွေတင်မောတဲ့ပုံမှာရှိတဲ့ cooler တွေနဲ့တခြားသောအပူအေးပြောင်းလဲပြီးတဲ့စက်ရုံတွေမှာအရေးကြီးတဲ့ခန်းကဏ္ဍကနေပြီးတော့ပါဝင်ပါတယ်အဲ့လိုမျိုးရေးကြီးတဲ့ခန်းကဏ္ဍကနေပါဝင်တဲ့ဒီ Heat Exchanger တွေကိုအကောင်းဆုံးစံချိန်စံညွှန်းတွေနဲ့ကိုက်ညီစေဖို့အတွက်ဒီဇိုင်းကုတ်တွေနဲ့အညီရည်သားထားတဲ့ software တွေကိုအသုံးပြုပြီးတော့တွထုတ်ရပါတယ်ဒီကိစ္စမှာဆိုလို့ရှိရင်အသုံးများတဲ့ software တွေကတော့ HDRI, PVE Lit, Nozzle Pro နဲ့ Step Pro ပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ HDRI ကတော့ Heat Exchanger ရဲ့တာမန်ဒီဇိုင်းတွေကိုတွက်ချက်ပေးရတဲ့ software လေးတစ်ခုပဲဖြစ်ပါတယ်HDRI ဆိုလို့ရှိရင်မတူညီတဲ့ကျွန်တော်တို့ operating condition တွေမှာရှိတဲ့Heat Exchanger ရဲ့တာမန်ဒီဇိုင်းတွေကို analysis လုပ်ပြီးတော့တွက်ထုတ်ပေးရပါတယ်ဝယ်သူလိုအပ်တဲ့ temperature output ရဖို့အတွက်ကျွန်တော်တို့ဒီနေရာဘလောက်အကျယ်မှာshare ဘလောက် size ကိုသုံးမယ်ကျူရည်အတွက်ဘလောက်များများကိုသုံးမယ်ဆိုတာမျိုးကိုလည်းကျွန်တော်ဒီ HDRI မှာကျွန်တော်တွက်ထုတ်ပေးပါတယ်ဒုတိယအနေနဲ့ကတော့ Heat Exchanger တွေကိုဒီ design တွက်ချက်တဲ့နေရာမှာများစွာထောက်ကူပေးတဲ့ PV Lit ဆိုတဲ့ software လေးကြောင့်ပဲဖြစ်ပါတယ်တော့ဒီ project တစ်ခုမှာ design engineer တွေအနေနဲ့ဒီ 3D model တွေကိုအသေးစိတ်ဖန်တီးဖို့အတွက်ကျွန်တော်တို့ PV Lit ကိုသုံးကြပါတယ်လက်ရှိနိုင်ငံများစုမှာလည်းဒီ PV Lit software ကိုသုံးပြီးတော့တွက်ချက်နေကြပါတယ်ဒီ HDRI ကရလာတဲ့ကျွန်တော်တာမန်ဒီဇိုင်းတွေကိုဒီတိအတိအကျအချက်လက်အတိအကျတွေနဲ့ကျွန်တော်တွက်ထုတ်ပေးဖို့အတွက်ကျွန်တော် mechanical design ပြုလုပ်ရနေရာမှာဒီ PV Lit software ဆိုလို့ရှိရင်များစွာအသုံးဝင်ပါတယ်ဥပမာပြောရလို့ရှိရင်ကျွန်တော်တို့ဒီ HDRI software ကနေပြီးတော့ share 20လက်မှ pipe တို့ cap တို့နောက် nozzle size ဘလောက်ကိုသုံးရမယ်ဆိုတာမျိုးတို့နောက်ကျူရေအတွက်ဘလောက်နဲ့ဒီကျူလန့်ဘလောက်သုံးရမယ်ဆိုတာမျိုးတို့ကိုတွက်ထုတ်နိုင်ပြီမဲ့ကျွန်တော်ဒီအဲ့ဒီ share 20လက်မှ ပိုက်ရဲ့တစ်ကနက်ကဘလောက်လဲပြီးတော့ဒီ share ကိုဘယ် material အမျိုးအစားသုံးရမယ်ဆိုတဲ့လိုအပ်ချက်တွေကိုကြားတော့ကျွန်တော်ဒီ PV Lit software ကနေပြီးတော့တွက်ထုတ်ပေးပါတယ် PV Lit က project ရဲ့ design တွေဖြစ်တဲ့ design pressure နဲ့ temperature တွေအတွက်လိုအပ်တဲ့အထူတွေကိုတွက်ထုတ်ပေးနေတာမှာကအခြားသော processing တွေဖြစ်တဲ့ welding ဘယ်လိုဆော်ရမယ်ကျွန်တော်ဒီ welding testing ဘယ်လိုလုပ်ရမယ်ဆိုတဲ့အရာတွေပြီးတော့ဒီ material တွေမှာလိုအပ်တဲ့hardness testing ကိုလုပ်ပေးသင့်မလုပ်ပေးသင့်စတဲ့အရာတွေကိုပဲသူတို့ကထုတ်ပေးပါတယ်နောက်တစ်ခုကတော့ Nozzle Pro ပါ Nozzle Pro ကတော့စောစောကပြောခဲ့တဲ့ကျွန်တော်တို့ဒီ PV Lit လိုမျိုး unit တစ်ခုလုံးကိုတွက်ချက်ပေးတဲ့ software တော့မဟုတ်ပါဘူးဒါပေမဲ့ PV Lit နဲ့တွက်ထုတ်မပေးနိုင်တဲ့အခြေအနေတွေမှာတိကျပြီးတော့အများကလက်ခံထားတဲ့ကျွန်တော် finite element analysis နည်းနဲ့တွက်ထုတ်ပေးနိုင်ပါတယ်အဲ့ဒါကြောင့်မလို့ဒီ Heat Exchanger တွေကိုပို့ပြီးတော့စိတ်ချရတဲ့ design တွေဖြစ်ဖို့အတွက်ထပ်ပေါင်းထပ်တွက်ပေးရတဲ့ဒီ nozzle တွေမှာဖြစ်ပေါ်လာနိုင်တဲ့ကျွန်တော်တို့ဒီ strut တွေနဲ့ပတ်သက်ပြီးတော့ဗောနော်ပိုတိကျတဲ့ report တွေကိုကျွန်တော်တို့ FEA လို့ခေါ်တဲ့ဒီ finite element analysis လုပ်ပြီးတော့တက်တည်ပြတ်သွားနိုင်ပါတယ်အဲ့ဒါကြောင့်မလို့ဒီ nozzle pro software နဲ့ခါလဲဒီကျွန်တော်တို့ Heat Exchanger design လောကအတွက်မရှိမဖြစ်အသုံးဝင်တဲ့ software တစ်ခုဖြစ်ပါတယ်အဲ့လို software တွေနဲ့ design လိုအပ်ချက်တွေကိုတွက်ထုတ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ detail drawing တွေဆွဲဖို့အတွက်ကိုကျွန်တော်တို့ drawing software တွေကိုအသုံးပြုရပါတယ်ကျွန်တော်တို့ဥပမာအနေနဲ့ကျွန်တော် GA drawing တို့ fabrication drawing တို့အဲ့ဒါတွေကိုကျွန်တော်တို့တွေဆွဲမယ်ဆိုလို့ရှိရင်ဒီကနေ့ခေတ်ပေါ့နော်အသုံးများတဲ့ software တွေကတော့ကျွန်တော်တို့ဒီ AutoCAD SolidWorks Solid Edge အစရှိတဲ့ software တွေပဲဖြစ်ပါတယ်ကျွန်တော်တို့ဆိုလို့ရှိရင်တော့အခုလက်ရှိမှာတော့ကျွန်တော်တို့ဒီ Solid Edge ဆိုတဲ့ software ကိုကျွန်တော်တို့သုံးပြရပါတယ်ကျွန်တော်တို့ကတော့ကျွန်တော်စောစောကပြောခဲ့တဲ့ဒီ software တွေကဆိုလို့ရှိရင်ဒီပုံမှန် Heat Exchanger တစ်လုံးလို့ pressure vessel တစ်လုံးလို့တိစောက်မယ်ဆိုလို့ရှိရင်တော့လုံလောက်ပါတယ်ဒါပေမဲ့တစ်ခါတလေမှာကျွန်တော်တို့ဒီ Heat Exchanger တွေ pressure vessel တွေကြီးပဲမဟုတ်ဘဲနဲ့เนาะသူတို့နဲ့တွဲထားတဲ့ platform တို့လက်ဓာလို့ဟာမျိုးတွေကိုဒီဇိုင်းလုပ်ရမယ်ပြီးတော့အဲ့ဒီ platform တွေလက်ဓာတွေပေါ်မှာကျွန်တော် engine တို့ motor တို့လိုပစ္စည်းတွေကိုမောင်းထားတာမျိုးရှိမယ်เนาะအဲ့လိုမောင်းထားတဲ့အတွက်ကြောင့်မလို့ဒီပစ္စည်းတွေရဲ့ဒီ vibration တို့တုန်ခါမှုအားတွေနောက်ဒီ effect ခြား effect တွေကိုပါစစ်ဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ဒီ civil engineering မှာလူသုံးများတဲ့ software တစ်ခုဖြစ်တဲ့ကျွန်တော်တို့ Step Pro လို software မျိုးကိုသုံးပြီးတော့တွက်ချက်ပေးရပါတယ်ဒီကွန်ချုပ်အနေနဲ့Heat Exchanger design software တွေကဆိုလို့ရှိရင်ကျွန်တော်အရှိရပြပြပေးသွားတဲ့ design software တွေကdesign code တွေနဲ့အညီရေးသားထားတဲ့ software တွေဖြစ်ပြီးတော့ယနေ့ခေတ်နိုင်ငံတော်တော်များများမှာလည်းတွင်တွင်ကြဲကြဲအသုံးပြုနေတဲ့ software တွေပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီ Heat Exchanger design သမားတွေနဲ့ကောအခြားသောကျွန်တော်တို့ design သမားတွေအတွက်ပါဒီ software တွေရဆိုလို့ရှိရင်များစွာထောက်ကူပြုပါလိမ့်မယ်အားလုံးကိုကျေးဇူးတင်ပါတယ်